တသုံးလုံးအုပ်ချုပ်ရေးယန္တရားဝေဖန်ခံရမှုမြင့်တက်နေချိန်ပြည်သူတွေစောင့်ကြည့်နေတယ်လို့ဥလွင်ကိုလက်တတိပေးစကိုင်းတိုင်းနဲ့မကွေးတိုင်းတို့မှာရှိတဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖာပြည်သူ့အုပ်ချုပ်ရေးအဖွဲ့ပဖာနဲ့ပြည်သူ့လုံခြုံရေးအဖွဲ့ပလာဖာတို့မှာပါဝင်ပတ်သက်နေသူအချို့ရဲ့လုပ်ရက်လုပ်ပိုင်ခွင့်အလွဲသုံးစားလုပ်ရက်တွေအပေါ်ဝေဖန်မှုမြင့်တက်နေချိန်ပြည်သူတွေစောင့်ကြည့်နေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဥလွင်ကိုလက်ကလည်းပြည်ရဲ့လူမှုကွန်ရက်မှာရေးသားဖော်ပြထားပါတယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပအဖမ်းနဲ့ပြည်သူ့လုံခြုံရေးအဖွဲ့ပလဖားတို့ဟာပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနရဲ့လက်အောက်မှာရှိပြီးပြည်သူ့ကာကွယ်ရေးအဖွဲ့ပကဖားကတော့ကာကွယ်ရေးဝန်ကြီးဌာနရဲ့လက်အောက်မှာရှိနေတာလည်းဖြစ်ပါတယ် NUG အစိုးရလက်အောက်ခံပကဖားအဖပလဖားပသုံးလုံးတို့မှတာဝန်ထမ်းဆောင်နေကြပြီးနယ်မြေတွေအပေါ်ထိန်းချုပ်မှုရလာချိန်ပြည်သူ့အတွက်တာဝန်တွေကိုအကျိုးရှိရှိသုံးသလားတလွဲသုံးနေကြသလားဆိုတာကိုပြည်သူတွေကစောင့်ကြည့်ဝေဖန်နေတယ်လို့ပြည်ထရေးဝန်ကြီးဌာနနဲ့ကာကွယ်ရေးဝန်ကြီးဌာနတွေစီကလည်းတိုင်စာတွေရောက်ရှိနေတယ်လို့ဥလွင်ကိုလက်ကရေးသားဖော်ပြထားပါတယ်ကျွန်တော်စီကလည်းတိုင်စာတွေရောက်နေပါတယ်ကာကွယ်ရေးနဲ့ပြည်ထရေးဝန်ကြီးဌာနနှစ်ခုပူးပေါင်းပြီးရောတိကျစီရောစစ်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 အရေးယူမှုတွေလုပ်နေပါတယ်ရာဇဝတ်ဥပဒေအရအရေးယူရတာတွေရှိမယ်ဌာနစီမီဥပဒေတွေအရေးယူရမှာတွေရှိပါတယ်လို့ဥလွင်ကိုလက်ကရေးသားဖော်ပြထားပါတယ်တိုင်စာများနဲ့ပတ်သက်ပြီးသက်ဆိုင်ရာဝန်ကြီးဌာနတွေရဲ့အရေးယူလှုပ်ဆောင်မှုနဲ့တင်မလုံလောက်ပဲပတ်သုံးလုံးမှာပါဝင်ပတ်သက်နေသူတွေကအဓိကပူးပေါင်းဆောင်ရွက်ဖို့လိုအပ်ပြီးလူအချို့ရဲ့အလွဲသုံးစားလုပ်မှုတွေကြောင့်ပတ်သုံးလုံးပုံရိပ်အပြတ်ခံလို့မရဘူးလို့လည်းရေးသားဖော်ပြထားပါတယ် NUG အစိုးရသက်ဆိုင်ရာတာဝန်ရှိသူများအနေနဲ့လည်းဒေသနေရာအဆင့်အုပ်ချုပ်ရေးကာကွယ်ရေးလုံခြုံရေးတွေမှာပါဝင်နေတဲ့အဖွဲ့အစည်းလူပုဂ္ဂိုလ်တွေကိုစက်မှတ်ထိန်းချုပ်မှုလိုအပ်နေပြီလို့စစ်အာဏာရှင်တော်လှန်ရေးတက်ကြွလှုပ်ရှားသူကိုတေဇာဆန်းကလည်းသူ့ရဲ့လူမှုကွန်ရက်မှာရေးသားဖော်ပြထားပါတယ်။သက်ဆိုင်ရာတာဝန်ရှိများအနေနဲ့ဒေသနာအဆင့်ကအုပ်ချုပ်ရေးကာကွယ်ရေးလုံခြုံရေးဆိုင်ရာအဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေကိုကောင်းကောင်းကြီးစက်မှတ်ထိန်းချုပ်မှုအထူးအရေးကြီးနေပါပြီ။လိုအပ်သလိုအပြစ်ပေးအရေးယူမှုများလည်းခဏနာလေးလှုပ်ချိန်တန်းပါပြီ။ကျွန်တော်ရဲ့အတွေ့အကြုံအရပြောရရင်အခုကာလမှာပြည်သူလူထုအနေနဲ့ကိုယ်တော်လှန်ရေးအင်အားစုများဘက်ကအလွဲမားတွေမတော်မတရားမှုပြုတွေကိုအထက်တာဝန်ရှိသူတွေကိုတိုင်ကြားဖို့ဆိုတာအတော်ကိုဝင်လေးကြခက်ခဲကြပါတယ်တိုင်တန်းလိုက်လို့အထက်ကအရေးယူဖို့ဆိုတာကတိတ်မတေချာဘူးတေချာတာကအတိုင်ခံရတဲ့အဖပကဖပလဖတွေကအဲ့ဒီတိုင်တဲ့သူအပေါ်အမြင်လုံးဝမကြည့်တော့ပါဘူးအားလုံးလိုလိုကလည်းအတူရှိပြောက်တွေနဲ့မို့လက်နက်မဲ့ပြည်သူခမများတကယ်ကြောက်ကြရပါတယ်လို့ကိုတေဇာဆန်းကရေးသားဖော်ပြထားပါတယ်။ပသုံးလုံးအုပ်ချုပ်ရေးယန္တရားအတွင်းပါဝင်ပတ်သက်နေသူများရဲ့တာဝန်ခွဲဝေမှုများဟာရှင်းလင်းမှုမရှိသလိုစီမံအုပ်ချုပ်ရေးအပိုင်းမှာလည်းရှုပ်ထွေးနေတာကြောင့်လက်နက်ကင်တော်လှန်ရေးနဲ့ပတ်သက်ပြီးနားလည်ရခက်တဲ့အနေအထားမျိုးတွေရှိနေတယ်လို့လည်းရင်းမာပင်မျိုးနဲ့ဒေသကာကွယ်ရေးခေါင်းဆောင်ဗိုလ်တန်မဏိကလည်းဖြေကြားထားပါသေးတယ်။ပတ်သုံးလုံးအုပ်ချုပ်ရေးကအောင်မြင်လားမအောင်မြင်လားပကဖပဖပြဿနာကနေရာအနှံ့အပြားမှာအထူးသဖြင့်တော့ပတ်သုံးလုံးဖော်ဆောင်နေတဲ့ဒေတာအများစုကပြဿနာတွေနဲ့ရင်ဆိုင်နေရတယ်အဲ့ဒါကဘာလဲဆိုရင်ပတ်သုံးလုံးကိုဖော်ဆောင်တာကရှင်းလင်းလင်းမရှိဘူးဥပမာဆိုရင်တာဝန်ခံတကအဖဖြစ်ပြီးတာဝန်ခံနှစ်ကပကဖဖြစ်နေတာအဲ့ဒီပကဖကလည်းပကဖတာဝန်ခံတပဖတာဝန်ခံကြတော့နဲ့အဲ့လိုမျိုးဖြစ်နေတာဆိုလိုတာကအုပ်ချုပ်ရေးယန္တရားကသူ့ကန့်နဲ့သူမတော်ပဲရှုပ်ထွေးနေတာကိုမြင်ရတယ်လို့ဗိုလ်တန်မဏိကဖြေကြားထားပါသေးတယ်တော်လိုင်းရေးမှာပါဝင်နေတဲ့ရဲဘော်များအနေနဲ့ကိုယ့်အဖွဲ့ကိုယ့်လူကိုယ့်ရဲဘော်ကိုအချင်းချင်းထိန်းချောင်းကြရမှာဖြစ်ပြီးဘယ်သူမှအပြစ်ကင်းစင်နေမှာမဟုတ်တယ်လို့ကိုယ့်အားနဲ့ချက်ကိုဝန်ခံပြီးပြုပြင်ပြောင်းလဲဖို့လိုအပ်တယ်လို့ဥလွင်ကိုလက်ကလည်းပြောကြားထားတယ်လို့ဥမင်းကိုနိုင်ကလည်းတော်လိုင်းရေးရဲဘော်တွေကိုတကြီးကားလက်ဆောင်ပေးအပ်ချိန်မပြည့်စုံတဲ့ဘဝမှာတန်ဖိုးရှိအောင်လှုပ်ဆောင်ကြဖို့ကိုလည်းပြောကြားခဲ့ပါသေးတယ်။မပြည့်စုံတဲ့ဘဝမှာမရရရနဲ့လှုပ်တယ်ပေါ့အစဉ်အသစ်မရှိဘူးတို့ဘဝကလိုအပ်ချက်တွေရှိတယ်ပေါ့နော်တို့ဘဝထဲမှာအနာအဆာတွေရှိလိမ့်မယ်ဒါပေမဲ့အဲ့ထဲမှာငါတို့တန်ဖိုးရအောင်လုပ်တယ်တူဘွားတွေမှာအပေါက်တွေအနာတွေတော့ရှိတာပဲနောက်ပြီးဘသူ့ကိုဖြစ်ဖြစ်ဝန်ခံရမယ်လို့ဦးမင်းကိုနိုင်ကလည်းတော်လန်ရေးတော်ရင်တနေရာမှာပြည်သူ့ကာကွယ်ရေးဘော်များကိုပကြီးကားလက်ဆောင်ပေးချိန်ထည့်သွင်းပြောကြားခဲ့ပါသေးတယ်